မင်္ဂလာပါကျမတို့ဒီနေ့လေ့လာမှာက chapter 4အခန်းအသစ်ရောက်သွားပြီ chapter 4မှာဘာအကြောင်းသွားမလို့ဆိုတော့အပိုင်း2ပိုင်းအကြောင်းသွားမယ် seed အစေ့တွေအကြောင်းလေ့လာမယ်ဒုတိယအပိုင်းက germination လို့ခေါ်တဲ့မျိုးညောင်းပေါက်ခြင်းအကြောင်းလေ့လာမယ်အဲ့တော့ germination လို့ပြောလိုက်တာ ਨੇ ဒီအဆင့်ပေါ့နော်အခုဒီအနောက်မှာရှိနေတဲ့ပုံလေးပေါ့ဒါကစမမုံလောင်ဥဖြူကိုစပြီးတော့ပြိုထားတဲ့အဆင့်မှာဒါက4ရက်တာအဆင့်အဲ့တော့ဒီအချိန်တွေအထိရောက်လာတဲ့အဆင့်က germination အဲ့တော့ဒီအချိန်တွေအထိရောက်လာဖို့အတွက်ကိုဘယ်လိုနဲ့ပြောမလဲအစိနဲ့ပြိုတာအဲ့တော့အစိနဲ့ပြိုတဲ့ဟာရှိတယ်အပင်ပေါင်းနဲ့စိုက်တဲ့ဟာရှိတယ်ဂိုင်းကူးတဲ့နီးနဲ့စိုက်တဲ့ဟာတွေရှိတယ်အမျိုးစုံရှိတယ်အဲ့ဒီထဲမှာအခန်းလေးကဘယ်သူအကြောင်းသိရမလို့ဆိုရင်အစိနဲ့မျိုးညောင်းပေါက်တဲ့အဆင့်တွေအကြောင်းကိုလေ့လာရမယ်ဟုတ်နော်အဲ့တော့အခန်းလေးကိုစမတို့စပြီးတော့လေ့လာရအောင် The seed and its germination အစိနဲ့၎င်းရဲ့မျိုးညောင်းပေါက်ခြင်းအစိဆိုတာ is a fertilize တတိအောင်ပြီး fertilize တတိအောင်ပြီး a mature ရင့်မဲ့တဲ့ ovule ဆိုတာဘာကြီးတော့အစိလောင်းအဲ့တော့အခန်း3မှာတော့အခါဘု အကြောင်းသင်တော့ fruit အကြောင်းသင်တယ် fruit ကဘာဖြစ်မလို့ fertilize ပဲဒါပေမဲ့ fruit ကဘာဖြစ်မလို့ ovary seed ကဘာဖြစ်မယ် ovule အစိဆိုတာတတိအောင်ပြီးရင့်မဲ့တဲ့အစိလောင်း consistent of ပါရှိတယ် an embryo a ရန်ယူဖြစ်တဲ့အတွက် an embryo တတိသားလောင်းပါမယ် one or two cotyledon တစ်ရွက်တို့မဟုတ်နှစ်ရွက်ပါတဲ့ cotyledon စေ့ရွက်အဲ့တော့ cotyledon ကိုနောက်တစ်မျိုးခေါ်လိုက်တာဘယ်လိုခေါ်လိုက်တော့ seed leaves လို့ခေါ်တယ် and seed coat ပြီးတော့အစေခွန်အဲ့တော့အစေဆိုတာတဲ့တတိအောင်ပြီးရင်းပဲတဲ့အစေလောင်းသူ့ထဲမှာတတိသားလောင်းပါတယ်နံပါတ်1နံပါတ်2ကခါကျတော့ one or two cotyledon စေ့ရွက်ပါတယ်အဲနံပါတ်3ကခါကျတော့ seed coat လို့ခေါ်တဲ့အစေခွန်ပါတယ်ဒါကအစေရဲ့ definition အဲ့တော့ chapter 1 to 4ကခါကျတော့တတွဲထဲဟိုမှာသူက2မှတ်တန်5မှတ်တန်10မှတ်တန်လို့မေးတယ်အဲ့တော့ seed ရဲ့ definition fruit ရဲ့ definition ဆိုရင်ကြိုက်တဲ့ဟာဖြေလို့ရတယ်အဲ့တော့ seed လို့ပြောလိုက်တာနဲ့အစေရဲ့ definition ကဘယ်သူ့နာမသွားပြီးတော့ပြန်ပါပြီးတော့အခန်း1မှာအနည်းငယ်ပါရှိသေးတယ်အဲ့ဒါနော်အခန်း1မှာဘယ်သူပါတယ်တော့ fruit ရဲ့ definition ပါတယ်အခန်း1မှာfruit ရဲ့ definition C ရဲ့ definition အနည်းငယ်စီပါရှိရအဲ့ဒါနော်ထိတ်ဆုံးပါလေ fruit definition C definition ပြီးလို့ရှိရင်အခန်း3မှာအခါကျတော့ fruit definition အဲ့တော့ fruit definition က chapter 1နဲ့ chapter 3 C ရဲ့ definition က chapter 1နဲ့ chapter 4အဲ့တော့ကြိုက်တဲ့ဟာကိုဖြေလို့ရမယ်အဲ့တော့ဒါကတစ်ခေါက်သွားကြည့်အောင် C definition a seed ပေါ့A seed is a fertilized and mature ovule ရင့်မဲ့တဲ့အစေလောင်း consistent of an embryo တတိလောင်းပါတယ် one or two cotyledon seed leaf and seed coat အစေရွက်ဒါမှမဟုတ်ရင်အစေခွန်ပါတယ်ရမလားအဲ့ဆိုရင်အတန်ထွက်ဖတ်ပြီး A seed is a fertilized and mature ovule consistent of an embryo one or two cotyledon seed leaves and seed coatအစေဆိုတာတတိအောင်ပြီးရင်းပဲတဲ့အစေလောင်းအစေ is a fertilized and mature ovule တတိသားလောင်းပါဝင်တဲ့ consistent of an embryo တရွက်တို့မဟုတ်နှစ်ရွက်ပါတဲ့စေရွက် one or two cotyledon seed leaf ပြီးတော့အစေခွန် and seed coat ရမလားအဲ့တော့အစေလို့ပြောလိုက်တာနဲ့အစေဆိုတာတွေအများရှိတယ်ညီပဲနော်နေပဲဆိုင်ရလဲအစေနှမ်းအစေစသဖြင့်နေကြသည်နေကြရဲ့အစေစသအဲ့ဒါတွေအကုန်လုံးကစီထဲမှာပါရှိတယ်စီလို့ပြောလိုက်တာနဲ့အမျိုးစုံပဲဒီမှာပုံလေးနဲ့ရှာထားပြီးတယ်အဲ့တော့ဆက်ရအောင် dependent မူတည်တယ် dependent ကမူတည်တယ် on the number of cotyledon စေရွက်ပေါ်မူတည်ပြီးတော့အစေတစ်ခုကို maybe classify အမျိုးအစားခွဲလိုက်တယ်အစေတစ်ခုပေါ်မူတည်ပြီးတော့အမျိုးအစားခွဲလိုက်တယ် either as ဆိုတော့တစ်မျိုးမဟုတ်တစ်မျိုး dicotyledonous စေရွက်နှစ်ရွက်ပါတဲ့အစေ dicotyledonous စေရွက်နှစ်ရွက်ပါတဲ့အစေ example ဘင်းပဲကြီးစိတ်ဘင်းပဲကြီးစိတ် monocotyledonous example mix စေရွက်တစ်ရွက်ထဲပါတဲ့အစေဥပမာ
ပြောင်းဖူဆိုပြီးတော့အမျိုးအစားဘယ်နှမျိုးတော့2မျိုးခွဲလိုက်တယ်ကော်တလီတန်ပေါ်မူတည်ပြီးတော့ခွဲလိုက်တာက2မျိုးပထမတစ်မျိုးကဒိုင်ကော်တလီဒိုနဲ့2ရွက်ပါတယ်မိုနိုကော်တလီဒိုနဲ့က1ရွက်ထဲပါတယ်အဲ့တော့ဒိုင်ကော်တလီတန်ရဲ့ဥပမာက beans ပဲကြီးမိုနိုက miss ပြောင်းဖူရမနော်အဲ့တော့ဒါလေးကလည်း depending on the number of cotyledon ဆိုရင်ဖြည့်ပါဆိုရင် data လေးကိုဖြည့်ရမယ်အဲ့ဒါလည်း2မှတ်ပေးတယ်နော်ဒါလေးကလည်း2မှတ်တယ်အတန်တွဲဖတ်ပြီး depending on the number of cotyledon a seed may be classified either as dicotyledonous eczema bin or monocotyledonous eczema mix နောက်တစ်ခါ depending on the number of cotyledon ဆေးရရဲ့အရေးအတွက်ပေါ်မူတည်ပြီး a seed may be classified အမျိုးအစားခွဲလိုက်တယ် either as dicotyledonous eczema bin ဆေးရွက်2ရွက်ပါတဲ့အဆေးပဲကြီးဆေး monocotyledonous eczema mix ပြောင်းဖူးဆေးအဲ့တော့ဒီမှာကြည့်ပါဦး dicotyledon monocotyledon လို့ပြောရတဲ့ဖြစ်တဲ့အတွက်ဒီမှာစမဘုဒ္ဓပေးထားတော့မြေဘဲဆန်ကိုပေးထားတယ်မြေဘဲဆန်မှာအချမ်းက2ချမ်းရှိတယ်ဒါဆိုရင်ပါပြီးတော့ dicotyledon ရဲ့ဥပမာညာဘက်ကဟာကပြောင်းဖူးဆေးပြောင်းဖူးရဲ့အဆေးလို့ပြောလာတယ်ပြောင်းဖူးအဆေးကိုထပ်ပြီးတော့ချမ်းလို့ရလားချမ်းလို့မရအောင်အဲ့ဒါဆိုရင်ပြောင်းဖူးအဆေးကဘာလို့ဖြစ်သွားတော့ monocotyledon နဲ့နှမ်းဆေးဆိုလဲနှမ်းကိုချမ်းလို့ရလားချမ်းလို့မရကြတော့နှမ်းဆေးရလဲ monocotyledon စမတို့စားနေတဲ့ပဲလိပ်ပြလိုမျိုးဆိုရင်နှစ်ချမ်းလို့ရတယ်ဆိုတဲ့အတွက်သူကဘာလို့မျိုးစားဖြစ်တယ်မလို့ dicotyledonous စီထဲမှာပါမယ်ရမလားရမယ်နော် dicotyledon ရဲ့ဥပမာ monocotyledon ရဲ့ဥပမာအဲ့တော့သူက dicotyledon monocotyledon လို့ပြောတဲ့အတွက် di ကိုလည်းလေ့လာရမယ် mono ကိုလည်းလေ့လာရမယ်အခုလောလောဆယ် all monocotyledonous စီ monocotyledon ကိုအရင်ဆုံးလေ့လာတယ် mono တွေကတဲ့ all ဆိုတော့ဘာကြီးတော့အားလုံးအဲ့တော့ all monocotyledonous ကိုဘာလို့မလို့မြင်တာထားလိုက်ပါဆေးရွက်တစ်ရွက်ထဲပါတဲ့အဆေးအားလုံးကendospermic ဆေးတွင်းစာအခန်းပါတယ် mono တွေအားလုံးမှာဆေးတွင်းစာအခန်းပါတယ် I ဆိုတာ that is ကိုပြောတာဆိုလိုတာကတော့ the food အစာတွေ for the growing embryo ကြီးလာမဲ့တရေသားလောင်းလေးအတွက် is stored တုပ်လောင်ထားတဲ့ in a separate tissue သီးသန့် tissue ထဲမှာတုပ်လောင်ထားတယ်အဲ့ဒီ separate tissue ကိုနာမည်တက်ပြီးခေါ်လိုက်တယ် known as the endosperm ဆေးတွင်းစာအခန်းလို့ခေါ်တယ်ဆေးတွင်းစာအခန်းလို့ခေါ်ပါတယ်ပြောပြီး mono တွေကအားလုံး all monocotyledonous တွဲနော် all monocotyledonous မှာ endospermic လို့ခေါ်တဲ့ဆေးတွင်းစာအခန်းပါတယ်ဆေးတွင်းစာအခန်းဆိုတာ I need that is ဆိုလိုတာကတော့ပြန်ရှင်းထားတယ် the food for the growing embryo ကြီးလာမဲ့တရေသားလောင်းလေးအတွက် is stored တုပ်လောင်ထားတယ် in a separate tissue သီးသန့် tissue ထဲမှာ known as the endosperm ဆေးတွင်းစာအခန်းလို့ခေါ်ပါတယ်အဲ့တော့ဘာကြီးတော့ mono တွေအားလုံးမှာ endospermic ပါတယ် endospermic ဆိုတာဘာပဲတော့အစာတွေတုပ်လောင်ထားတဲ့အခန်းအဲ့တော့ဒီဒါ2မှတ်နော် monocotyledonous ကိုရှင်းပြပါဆိုဒါလေးကိုဖြည့်ရုံပဲအဲ့ဒါ2မှတ်အဲ့ဆိုရင်တွားကြည့်အောင် all monocotyledonous ဆေးရွက်တစ်ရွက်ထဲပါတဲ့အဆေးအားလုံး endospermic ဆေးတွင်းစာအခန်းပါတယ် that is the food for the growing embryo ကြီးလာမဲ့တရေသားလောင်းလေးအတွက် is stored တုပ်လောင်ထားတဲ့ in the separate tissue သီးသန့် tissue ထဲမှာ known as the endosperm ဆေးတွင်းစာအခန်းလို့ခေါ်တယ် all monocotyledonous endospermic that is the food for the growing embryo is stored in a separate tissue known as the endosperm အဲ့ဆိုမှတ်ထားနော် mono တွေအားလုံးက endospermic ပါတယ် mono တွေအားလုံးက endospermic ပါတယ်အဲ့ဒီ endospermic ဆိုတာဘာတော့ the food for the growing embryo the food for the growing embryo ဘယ်ထဲမှာတော့ separate tissue separate tissue ကိုနာမည်တက်ပြီးခေါ်လိုက်တာဆိုတာဘာပဲတော့ endosperm ပဲကဲ in the case of ဆိုတာဘာကိုပြောချင်တာနောက်ထပ်ကိစ္စရပ်တစ်ခုကတဲ့ of dicotyledon အဲ့တော့ dicotyledon ဆိုတော့ di လို့ပြောလိုက်တာ ਨੇ ဘာကြီးတော့ဆေးရွက်2ရွက် dicotyledon ဆိုတော့ဆေးရွက်2ရွက် some seed မြင်တာ dicotyledon some seed ဆေးရွက်2ရွက်ပါတဲ့အချို့တော့အစေ့ some seed နော်ဆေးရွက်2ရွက်ပါတဲ့အချို့တော့အစေ့တွေမှာendospermic ဆေးတွင်းစာအခန်းပါတယ် endospermic ဆေးတွင်းစာအခန်းပါတယ်ဥ
wine စကားဆက် other အချို့မှာတော့ are non endosperm ပဲစိတ်တွင်းစားအခန်းမပါဘူးအဲ့ဆိုရင်မှတ်ထားနော် dime မှာကအချို့မှာပါတယ်အချို့မှာမပါဘူး mono ဆိုရင်အားလုံးမှာ endosperm ပါတယ် mono ဆိုရင်အားလုံးမှာ endosperm ပါတယ် dime မှာကဘာကြီးတော့အချို့မှာပါတယ်အချို့မှာမပါဘူး endosperm ပါတာရှိတယ် non endosperm မပါတာ that is ဆိုလိုတာကတော့ the food for the growing embryo ကြီးလာမဲ့တရေသားလောင်းလေးအတွက် is stored တူလောင်ထားတယ် in the cotyledon ဘယ်လိုထဲမှာတော့စိတ်ရွက်ထဲမှာတူလောင်ထားတယ် and not in the endosperm စိတ်တွင်းစားအခန်းထဲမှာမဟုတ်ဘူး endosperm ထဲမှာမတူလောင်ထားဘူးဘယ်လိုထဲမှာတူလောင်ထားတော့ cotyledon ထဲမှာ mono ကဘယ်လိုထဲမှာတော့ endosperm ထဲမှာ dime ကဘယ်လိုထဲမှာတော့ cotyledon ထဲမှာရမလား dime cotyledon ကိုဖြည့်ပါဆိုရင်ဒီကနေစဖြည့်မယ် dime cotyledonous samsia endosperm ကနေစဖြည့်မယ်အစုံဒီတာလဲ2မှတ်ကဲအတန်တွဲပဲပြီ dime cotyledon samsia endosperm why other are non endosperm that is the food for the growing embryo is stored in the cotyledon and not in the endosperm dime cotyledon samsi ဆေးရွက်နှစ်ရွက်ပါတဲ့အချို့သောအဆေးတွေက endosperm စိတ်တွင်းစားအခန်းပါတယ် why other are non endosperm အချို့ကစိတ်တွင်းစားအခန်းမပါဘူး that is the food for the growing embryo ကြီးလာမဲ့တရေသားလောင်းလေးအတွက် is stored တူလောင်ထားတယ် in the cotyledon စိတ်ရွက်ထဲမှာ and not in the endosperm စိတ်တွင်းစားအခန်းထဲမှာမဟုတ်ဘူးအဲ့ဒါဆိုရင်ဒီနေ့ရပါပြီ C ရဲ့ definition depending on the number of cotyledon monocotyledon dicotyledon ဘယ်နှခုတော့ definition ၄ခုအဲ့တော့ဒီ definition ၄ခုနဲ့ပတ်သက်ပြီးတော့ဆရာတို့တွေမေးခွန်းလေ့လာကြည့်အောင်ဆက်ရအောင် A binsi တဲ့ပဲကြီးစေ is an example of monocotyledon mono ကဘာလို့ mono ဥပမာပေးထားတာဘာလို့တော့ mono က miss အဲ့တော့ तू က binsi လို့ပြောတာဖြစ်တဲ့အတွက်ဘာဖြစ်သွားတော့ false a miss grain in monocotyledonous seed တဲ့ miss ကတဲ့ monocotyledon အမှန်လား mono က miss လို့ပြောတာဖြစ်တဲ့အတွက် true a miss grain consists of two cotyledon miss လို့ပြောတဲ့အတွက် mono ဆိုရင်ဘာဖြစ်သွားမလို့ monocotyledon one cotyledon ဖြစ်မှာသူက2 cotyledon လို့ပြောတဲ့အတွက် false all monocotyledonous ဆေးရ endosperm mono တွေကအားလုံးလို့ပြောတဲ့အတွက် true there is no endosperm စိတ်တွင်းစားအခန်းမပါဘူး in monocotyledon mono တွေမှာအားလုံးပါတာမပါဘူးလို့ပြောတဲ့ဖြစ်တဲ့အတွက် false some monocotyledonous ဆေးရ endosperm တဲ့ mono ဆိုရင်ဘာဖြစ်သွားမလို့ all ဖြစ်ရမှာ some ဖြစ်တယ်လို့ပြောတဲ့အတွက် false all dicotyledonous mono ကပဲ all ဖြစ်ရမှာ di က all လို့ပြောတာဖြစ်တဲ့အတွက် false the food for growing embryo is stored in the cotyledon known as the endosperm ကြီးလာမဲ့တရေသားလောင်းလေးအတွက်တဲ့ is stored in the cotyledon cotyledon ထဲမှာတင်တာလားမဟုတ်နော်ဘယ်သူထဲမှာတော့ separate tissue separate separate tissue separate tissue ထဲမှာပဲတူလောင်ထားတာဖြစ်ရမှာအဲ့ဒီအတွက် false the cotyledon is a separate tissue that store တူလောင်ထားတဲ့ more for အစာတွေကို for the embryo တရေသားလောင်းလေးအတွက်မှန်လားဟုတ်တယ်နော် true a binsi is the non endospermic အဲ့တော့ binsi က dime ကဘယ်လိုထဲမှာတော့ cotyledon ထဲမှာ true multiple choice the food for the growing embryo is stored in the ကြီးလာမဲ့တရေသားလောင်းလေးအတွက်ဘယ်လိုထဲမှာတူလောင်ထားတော့ cotyledon ovary endosperm ovule ဘယ်လိုထဲမှာတော့ endosperm ဆိုတော့ဖြေရမှာက C the food for the growing embryo is stored in a separate tissue known as ဒီဘာဖြစ်မလို့ endosperm ဆိုတော့ C all monocotyledonous seed store food in the ဘယ်လိုထဲမှာတော့ endosperm ဆိုတော့ C ကိုလည်းဖြေ a seed is a fertilized and mature mature a seed is a fertilized and mature ovule ovule the food for the growing embryo is stored in a separate tissue known as the endosperm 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 in dicotyledon some say are endosperm while other are non endosperm endosperm non endosperm some dicotyledonous seed store food in the quillet and not in the endosperm အဲ့တော့ store food ဘယ်သူထဲမှာတူလောင်ထားတော့
ဘယ်သူထဲမှာတော့ dicotyledon some C are in the cotyledon cotyledons cotyledon some dicotyledonous C are endospermic endospermic classify the C အစိတ်ကို depending on the number of C leaf with example အဲ့တော့တူရပါလို့ depending on the number လို့ပြောထားတာဖြစ်တဲ့အတွက်ဘယ်သူဖြေရမလို့ depending on the number of cotyledon a C may be classified either a dicotyledonous eczema bin monocotyledonous eczema mix အဲ့ဒါတလား mix တို့ bin တို့ဆိုတာ eczema နဲ့တွေ့လိုက်တယ်ရမလားနော်သူ့မိမတွေကတော့အများကြီးမေးလို့ရတယ် define monocotyledonous C ဒါမှမဟုတ်ရင် state the nature of dicotyledonous C အဲ့မျိုးတွေမေးလို့ရတယ်ရမလားအဲ့ဒါဆိုရင်အခုကဒီတစ်ပိုင်းအတွက်မေးခွန်းကအကုန်လုံးပြီးသွားပြီအဲ့ဆိုရင်ဒီမှာလက်စာတက်လိုက်ပြီ goodbye class